အားလုံးပဲမင်္ဂလာပါ Data Plus KP မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးသွားမှာကတော့ကျွန်တော်တို့ Power BI ကိုအသုံးပြုပြီးတော့ Product Analysis တွေဘယ်လိုလုပ်လို့ရရင်ဆိုတဲ့အကြောင်းလေးတွေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီအရင်ဆုံးကျွန်တော် Power BI ကိုကျွန်တော်ဖွင့်ထားပါတယ်အဲ့ဒီ Power BI နဲ့ကိုကျွန်တော်တို့ data တွေကျွန်တော်စပြီးထည့်တာဖြစ်ပါတယ်အဲ့ဒီ data ကကျွန်တော်တို့က Excel file ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဘက်မှာ Excel workbook ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးတော့ဒီဘက်မှာကျွန်တော်တို့ Product Sales ဆိုတာလေးကိုကျွန်တော်ရှိတယ် Product Sales ကိုကျွန်တော်တို့က Open လေးကျွန်တော်ဖွင့်လိုက်မယ်ကျွန်တော်တို့ဖွင့်လိုက်ပြီဆိုတော့ဒီမှာ Navigator window လေးတစ်ခုကျွန်တော်ပေါ်လာတာတွေ့ရတယ်အဲ့ဒီထဲမှာဆိုကျွန်တော်တို့ Bakery ဆိုတဲ့ဟာကို table လေးကိုကျွန်တော်တို့ select ပေးလိုက်တယ် select ပေးတဲ့အခါကျရင်သူနဲ့သက်ဆိုင်တဲ့ information တွေတခါလေးကျွန်တော်တို့တန်းရလာမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့အခုကြည့်နေတဲ့ video ကိုမှာကျွန်တော်တို့ဒီပထမဆုံးဒီမှာလုံနဲ့ transform ဆိုပြီးတော့တစ်ခုပေါ်လာတွေ့ရတယ်အဲ့ဒီတော့လုံကိုတခါတန်းမနေပါနဲ့ best practice အနေနဲ့ကျွန်တော်တို့ transform data ကိုကျွန်တော်နှိပ်ပြီးပါ transform data ကိုကျွန်တော်နှိပ်လိုက်မယ်ဘာဖြစ်လို့ transform data နှိပ်လိုက်တော့ transform data နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ power query editor ဆိုပြီးတော့တစ်ခုပေါ်လာပါတယ်အဲ့ဒီထဲမှာကျွန်တော်တို့ data တွေဒီ data type မှန်ပြီးရင် data တွေမှားဆိုတော့ကျွန်တော်စစ်လို့ရပါတယ်ဒီမှာကတော့ကျွန်တော်တို့ data တွေမှန်နေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးပြီးသွားရင်ကျွန်တော်ဒီဘက်မှာ close and apply ဆိုတာရှိတယ် close and apply ကိုကျွန်တော်တို့နှိပ်လိုက်ရမှာဖြစ်ပါတယ်အဲ့ခါကျရင်ကျွန်တော်တို့ဒီဘက်ကျွန်တော်တို့ညာဘက်အစွန်းလေးမှာကျွန်တော်တို့ခုနထည့်ထားတဲ့ table ရဲ့ data လေးတွေကျွန်တော်တို့ဝင်လာတာဖြစ်ပါတယ်ဒီမှာဆို product group ပါမယ် sales ဆိုတဲ့ဟာလေး column နှစ်ခုကျွန်တော်တို့ပါလာတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒါလေးကိုကျွန်တော်တို့ညမှာ visualize လေးတစ်ချက်လောက်ကျွန်တော်တို့စမ်းကြည့်ကြည့်အောင်အဲ့ဒီထဲမှာဆိုကျွန်တော်တို့ကပါလဲဆိုတော့ matrix ဆိုတဲ့ဟာလေးတစ်ခုကျွန်တော်ယူလိုက်မယ်ယူလိုက်ပြီးရင်ကျွန်တော်ဒီလိုလေးတင်လိုက်မယ်ပြီးရင်အဲ့ဟာလေးကျွန်တော်တို့အကျယ်လေးတစ်ချက် zone လေးကျွန်တော်တို့ချက်လိုက်မယ်ပြီးရင်ကျွန်တော်ဒီဘက်မှာ product group တစ်ခုကိုကျွန်တော်တို့ row လေးကိုကျွန်တော်တို့ထည့်လိုက်ပြီးရင်ကျွန်တော်တို့ save amount ကို value ထဲမှာကျွန်တော်ထည့်လိုက် okay ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ကဘယ်လိုရသွားမလဲဆိုရင်ကျွန်တော်ဒီဘက်မှာသူနဲ့ product group နဲ့သက်ဆိုင်တဲ့ save amount ကိုကျွန်တော်တို့ဒီဘက်မှာကျလာတာကျွန်တော်တို့တွေ့ရပါလိမ့်မယ်ဟုတ်ပြီအဲ့ဒီထဲမှာဆိုကျွန်တော်တို့က percentage ကိုကျွန်တော်တို့ကတွက်ချင်တယ်အဲ့ဒီစုစုပေါင်းရောင်းရတဲ့ save amount တွေကသူ့ရဲ့ product group ဒီဘယ်လောက် percentage အထိရောင်းရလဲဆိုတာမျိုးကျွန်တော်တို့ကတွက်ချင်တယ်ဟုတ်ပါပြီအဲ့ဒီတော့အဲ့ဒီ formula လေးတစ်ခုကိုကျွန်တော်ရေးပြပေးသွားမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့လက်ရှိလောက်ရမှာကဘာဖြစ်လို့လဲဒီ home button ထဲမှာကျွန်တော်တို့ new measure ဆိုလေးကျွန်တော်တို့ရှိတာဖြစ်ပါတယ်အဲ့ new measure လေးကိုကျွန်တော်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ရေးရမှာကကျွန်တော် percentage of product sales ဆိုပြီးကျွန်တော်ရေးလိုက်လို့ရတယ်ဒါလေးကိုကျွန်တော်နည်းနည်းလေးချက်လိုက်ပါမယ်အဲ့တော့ဒီမှာကိုကြိုက်တဲ့ measure နာမည်တစ်ခုကိုကျွန်တော်တို့ရေးလို့ရပါတယ်ပြီးရင်ကျွန်တော်ဒီဘက်မှာ keyboard လေးမှာရှိရဲ့ enter ရေကျွန်တော်တို့ဖိနေလိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့ရေးရမှာဒီ variable တစ်ခုလို့ကျွန်တော်တို့ရေးလိုက်ပါတယ်အဲ့ဒီမှာဆိုကျွန်တော်တို့ရေးရမှာဒီ product category product category sales ဆိုပြီးကျွန်တော်ရေးလိုက်ပါမယ်သူဒီညီများချင်းကိုကျွန်တော်ရေးလိုက်ပါမယ်အဲ့ဒီမှာဆိုကျွန်တော်တို့ကဘာကိုတွားရေးမလဲဆိုတော့ sum ကိုကျွန်တော်ပေါင်းလိုက်မယ်เนาะ bakery စမ်းတဲ့ကကျွန်တော်တို့ကဘာကိုတွားပေါင်းမှာလဲဆိုတော့သူ့ရဲ့ save amount ကိုကျွန်တော်တို့တွားပေါင်းမှာကျွန်တော်တို့ဒီတစ်ခါတလေကြာရင်ကျွန်တော်တို့ power BI မှာအဲ့လိုမျိုးလေးတွေ error လေးတက်ပါတယ်เนาะအဲ့လိုမျိုးကြာရင်ကျွန်တော်တို့ဒီလိုခွင်းလေးပိတ်ပြီးတော့ enter လေးတစ်ချက်ခောက်ကြည့်လိုက်ပါเนาะအဲ့ခါကျရင်သူပြန်ပြီးတော့အဆင်ပြေသွားတာကျွန်တော်ရှိမယ် bakery ထဲမှာ save ဆိုတာလေးရှိတယ်အဲ့ဒါလေးကျွန်တော်တို့ပေါင်းလိုက်မယ်အဲ့ဒီကောင်ဒီကျွန်တော်တို့ကပါလဲဆိုတော့ save amount ဖြစ်ပါတယ် save amount by product ဖြစ်ပါတယ်သူ့ရဲ့ရောင်းရတဲ့ product amount တစ်ခုပါဒီကောင်ဒီမှာပေါ်နေတဲ့ save amount တစ်ခုဖြစ်ပါတယ်เนาะစမ်းတော့ save amount တစ်ခုဖြစ်ပါတယ်ကျွန်တော်တစ်ချက်ဆက်သွားကြည့်လိုက်မယ်ပြီးနောက်တစ်ခုကကျွန်တော်ဗာလဲဆိုတော့ variable လေးတစ်ခုခေါ်လာတယ်နောက်တစ်ခုက all save amount ဆိုတော့ကျွန်တော်ရေးလိုက်တယ်เนาะ amount ပါစထားလိုက်ဟုတ်ပြီအဲ့တော့ကျွန်တော်လည်းမှာဘာရေးမလဲဆိုတော့ကျွန်တော်တို့သုံးတဲ့ function ပြီး tag လေးတစ်ချက်ခေါ်လိုက်မယ် calculate ဆိုလေးကျွန်တော်ရေးလိုက်မယ်เนาะ calculate ကိုရေးပြတယ်ခွန်းလေးကျွန်တော်တို့ဖွင့်လိုက်တာနဲ့သူ့မှာလာပေါ်မယ် expression ဆိုတာကျွန်တော်တို့ဖြစ်ချင်တဲ့ standard တစ်ခုကိုကျွန်တော်ဒီဘက်မှာကျွန်တော်ရေးလို့ရတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ကရေးလိုက်မယ် sum ကိုကျွန်တော်တို့ထည့်ရေးလိုက်ဒီအပေါ်က formula ကိုကျွန်တော်တို့ထည့်ယူပြီးရေးလိုက်လို့ရတယ်เนาะအဲ့တော့ဒါလေးကိုကျွန်တော်ဒီလိုလေးထည့်ရေးလိုက်မယ်ပြီးရင် comma လေးတစ်ခုကုတ်လိုက်မယ်ပြီးတော့ filter ကိုလုပ်ချင်တယ်ကျွန်တော် filter မှာအသုံးဝင်တဲ့ all ဆိုတာလေးရှိတယ် all ကကြောင့်ကျွန်တော်တို့ကသူနဲ့သက်ဆိုင်တဲ့ table မှာရှိတဲ့ value တွေအကုန်လုံးပေါ်လာတာကျွန်တော်တွေ့ရတယ် okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘာလဲဆိုတာကျွန်တော်တစ်ချက်ကြည့်အောင်ဝင်းလေးဖွင့်လိုက်တယ်ပြီးရင် bakery ဆိုတဲ့ table လေးကိုကျွန်တော်တွေ့လိုက်တယ် okay ပြီးရင်ကျွန်တော်ဝင်းလေးပိတ်လိုက်တဲ့အခါကျသူ့ရဲ့ဒီ all save amount ဆိုတဲ့ဟာတစ်ခုကိုကျွန်တော်တွေ့ရဖြစ်တယ်
တူဒီကျွန်တော်တို့ကဘာဖို့ဆိုလိုချင်တာလဲဆိုတော့ all say amount by product ကိုကျွန်တော်ဆိုလိုချင်တယ်ဟုတ်ပြီအဲ့ဒီဟာကိုကျွန်တော်တို့မတွားခင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ return ဆိုပြီးတော့ပေါ့တခုထည့်ရေးရမယ် return ရေးရတာဒီကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်တို့ဒီအပေါ်မှာရေးထားတဲ့ value တွေကိုကျွန်တော်တို့ပြန်ပြီးတော့စစ်ချင်တာပေါ့နော်အဲ့ဒီတော့ဟုတ်ပြီကျွန်တော်တို့ဒီထဲမှာဆိုရင် all say amount လို့ကျွန်တော်စစ်ကြည့်ရမယ်အဲ့တော့ကျွန်တော် enter လေးတစ်ချက်ခောက်ကြည့်မယ် okay အဲ့တော့ဒီဘက်မှာ product C ကိုကျွန်တော်ရပြီဒါလေးကိုကျွန်တော်တို့ဒီမှာရပြီဆိုဒါလေးကိုကျွန်တော် value တွေကိုထည့်လိုက်မယ် okay အဲ့ဒီတော့ကျွန်တော်တို့ဒီမှာဆိုကျွန်တော်တို့မြင်ရတယ်เนาะစုပေါင်းဒီမှာဆိုရင်ကျွန်တော်တို့42သိန်းလောက်ရှိမယ်နဲ့တွေ့တယ်42သိန်းတွေအကုန်လုံးဒီဘက်မှာလာပေါ်နေတာကျွန်တော်တို့တွေ့ရပါမယ်ဟုတ်ပါတယ်เนาะ42သိန်းတွေကျွန်တော်ဒီဘက်မှာလာပေါ်နေတာတွေ့ရမယ်အဲ့ဒီတော့အဲ့ဒါကိုကျွန်တော်တို့က divided by လုပ်ခြင်းအဖြစ်ကျွန်တော်တို့က percentage တစ်ခုကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဟုတ်ပါပြီเนาะအဲ့ဒါလေးကိုကျွန်တော်တွားလိုက်မယ်ပြီးရင်ကျွန်တော်တို့ခုနကကျွန်တော်တို့ဒီဘက်ထဲမှာဆိုရင်သူ့ကိုကျွန်တော်ဒီဘက်မှာ return မှာကျွန်တော်တို့က all say amount တစ်ခုပဲကျွန်တော်တို့ကရေးထားတာသူ့ကို divided by ကျွန်တော်တို့ကမလုပ်ရသေးဘူးအဲ့တော့ divided by ကျွန်တော်တို့ကလုပ်မယ်အဲ့တော့ divided by လို့ကျွန်တော်ဒါလေးကိုကျွန်တော်တို့တစ်ချက်ဖြတ်လိုက်မယ် best way လေးနဲ့ဖြတ်လိုက်မယ်ပြီးရင်ကျွန်တော်တို့က enter လေးချက်ခေါက်လိုက်နောက်ထပ် variable တစ်ခုကျွန်တော်ထပ်ခေါက်လိုက် variable percentage ratio ဆိုပြီးကျွန်တော်ခေါ်လိုက်မယ်အဲ့ဒီမှာကျွန်တော်တို့က divided by ကိုကျွန်တော်ယူလိုက်မယ်အဲ့တော့ကျွန်တော်လိုချင်တာဒီ product category say ကိုဒီကျွန်တော်တို့ဒီ say all say amount နဲ့ကျွန်တော်တို့ကစားလိုက်မှာဖြစ်တယ်ကျွန်တော်တို့ပိတ်လိုက်ပြီးကျွန်တော်တို့ return လိုချင်တာဒီ percentage ratio amount တွေတခုကိုကျွန်တော်လိုချင်တာအဲ့ဒါလေးကိုကျွန်တော်ဒီဘက်မှာ fix လေးချလိုက်မယ် okay အဲ့ဒီတော့အဲ့ဒါလေးကျွန်တော်တို့ enter လေးနှိပ်ကြည့်အောင် okay အဲ့တော့သူကဒီဘက်မှာသူက0တွေဖြစ်သွားတယ်အဲ့တော့ကျွန်တော်မြင်ချင်တယ်ဆိုဒီဘက်မှာကျွန်တော်တို့က percentage ဆိုတာလေးကျွန်တော်ကြည့်လိုက်မယ် okay ဟုတ်ပြီအဲ့ဒီတော့ကျွန်တော်ဒီဘက်မှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ product say ရဲ့ percentage alike ကိုကျွန်တော်တို့ကမြင်ရပြီအဲ့တော့ဒါလေးကိုကျွန်တော်တို့အပေါ်ကြည့်လိုက်မယ်ဆိုရင်ဒီထက်မှာ bar break တွေကျွန်တော်တို့ကစုပေါင်း89%ရာခိုင်နှုန်းတော့ကျွန်တော်တို့ရောင်းရတယ် food ဒီ17.89%ရာခိုင်နှုန်းပဲကျွန်တော်ရောင်းရရှိတယ်ဒါဒီကျွန်တော်တို့ကဒီအချိန်တိုတိုလေးအတွင်းမှာကျွန်တော်တို့ဒီ percentage ကို product level alike ကိုကျွန်တော်စဉ်းစားပြီးတော့ကျွန်တော်တို့အဲ့လို measure ကျွန်တော်ရေးလို့ရပါတယ်အကယ်၍အဲ့ product group တွေမှာကျွန်တော်နောက်ထပ်ခွဲမယ်ဆိုလည်းသူကထပ်ခွဲပြီးတော့သူကျွန်တော်တို့ percentage တွေပေါ်လာတာမျိုးလည်းကျွန်တော်တို့ရှိပါတယ်ဟုတ်ပါပြီကျွန်တော်ဒီနေ့ဗီဒီယိုကိုကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်ပါရစေဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ practice လုပ်ချင်တယ်ဆိုရင်သူနဲ့သက်ဆိုင်တဲ့ကျွန်တော် Excel file တွေကျွန်တော်ပေးထားမယ်ပြီးရင်ဒီမှာရေးထားတဲ့ formula ကိုကျွန်တော်ရဲ့ page မှာကျွန်တော်တင်ပေးလိုက်ခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ